ကျွန်တော်ကရခိုင်လူမျိုးတယောက်ပါဒါပေမဲ့ဗမာလိုပဲပြောပါမယ်အမှန်တိုင်းပြောရင်ကျွန်တော်ကတော့ဗမာတက်မတော်မှာတာဝန်ထမ်းဆောင်ခဲ့တဲ့လူတယောက်လေးဖြစ်ပါတယ်စစ်ထွက်တယောက်ပေါ့နော်ဒါပေမဲ့တက်ကထွက်လာတော့အခုဆိုရင်အနှစ်20နဲ့20ကျော်လောက်ရှိပြီပေါ့နော်ဘယ်နှစ်တော့မပြောတော့ဘူးနော်25နှစ်ရဲ့အထက်5နှစ်25နှစ်ရဲ့အထက်မှာရှိရပေါ့နော်ဒါအတွေ့အကြုံရပြောပြတာပါဒါပေမဲ့အခုမြန်မာပြည်မှာဖြစ်နေတဲ့ကျွန်တော်နိုင်ငံသားမှာပါအခုကကိုချင်းအားလုံးစားတယ်နော်ဗမာလူမျိုးတွေအားလုံးကိုလည်းချစ်တယ်ကွာကိုတငယ်ချင်းလည်းဗမာလူမျိုးတွေအများကြီးရှိတယ်ကိုချင်းလည်းစားတယ်သနာလည်းသနာတယ်ကျင်လည်းကျင်တယ်မျက်ရည်လည်းကြားတယ်တကယ်ပြောပြတာဒါပေမဲ့တစ်ခုပြောချင်းတာတစ်ခုရှိတယ်ဗမာပြည်သူလူထုတွေအဲ့တိုင်းရင်းသားចောင်းသားတွေကအစပေါ့နော်ကလေးလူငယ်အားလုံးပေါ့နော်ပြည်တော်စုအရေးကိုစိတ်မဝင်စားကြဘူးသိလားအဲ့ဒါကိုပြောချင်းနည်းနည်းပါအခုရန်ကုန်မှာဖြစ်နေကိစ္စတွေမန္တလေးမှာဖြစ်တဲ့ကိစ္စအားလုံးကိုသိတယ်ဘိတ်မှာမြိတ်ပေါ့နော်ဗမာလူခေါ်တော့မြိတ်ပေါ့နော်ရိုးပြောတော့ဘိတ်ပေါ့နော်တဝဲဘိတ်တဝဲဟာလားအကုန်လုံးသိတဲ့တောင်ကြီးပါညာအားလုံးမြင်နေရတယ်ဒီမှာကိုတို့အားလုံးမြင်နေရစိတ်မကောင်းဘူးတကယ်ပြောပြတယ်ကိုတို့မှာလက်နဲ့သွားပဲရှိတာကိုနောက်ဆိုပြရိုင်းပြောရင်ကွာခြေခွားနဲ့သွားပဲရှိတာဘာမှလုပ်လို့မရပါဘူးဒါတော့နားလဲပါတယ်ဒါပေမဲ့တစ်ခုပြောခြင်းနဲ့ဘာလို့ပြောခြင်းလဲဆိုတော့ခဏလိုင်းပေါ်မှာတက်လာတာအေးတွေပဲရောက်နေလဲကချင်တွေပဲရောက်နေလို့မေးတဲ့လိုင်းနဲ့တက်ခဏတက်လာတယ်အဲ့ဒါကြောင့်မဒီစကားကိုအဓိကပြောခြင်းနဲ့သိလားလိုင်းလုံးကြီးပြောပေးတာပါအများသောအားဖြင့်တော့မပြောပါဘူးအမှန်တမ်းပြောလိုက်မယ်အကိုကရခိုင်တယောက်ဖြစ်တဲ့အတွက်ကြောင့်ရခိုင်လူမျိုးအနေနဲ့ပြောလိုက်မယ်နော်အကိုတို့အပွင့်နဲ့ပြောလိုက်မယ်နော်ဗမာစစ်တပ်အုပ်ချုပ်တာအနှစ်90အောက်မှာနေခဲ့ပြီလုံးဝမကြိုက်ဘူးနော်လုံးဝမကြိုက်ဘူးဆိုတာပုံမှန်နဲ့ပြောရဲတယ်မကြိုက်ဘူးတိချက်နှစ်ချက်ဒူအောင်ဆန်းစုကြည်9နှစ်လူကြီးလုပ်ခဲ့တယ်နိုင်ငံတော်အုပ်ချုပ်ခဲ့တယ်နော်အဲ့ဒီထဲမှာခင်ဗျားတို့မသိရလားသိရလားကိုကျွန်တော်တော့မသိဘူးမေးချင်တာတခုရှိတယ်အခုဗမာပြည်မှာခံရတဲ့လူတွေကိုမေးချင်တာရခိုင်ပြည်ကို2019ကနေ2020နှစ်တာအတွင်းကိုအင်တာနက်တွေကိုနှစ်နဲ့ရှိပိတ်ခဲ့တာတရက်နှစ်ရက်ပိတ်တာမဟုတ်ဘူးနော်နှစ်နဲ့ရှိပြီးပိတ်တာနှစ်တောင်ကြော်ခဲ့တယ်ပြိမသူတို့လှုပ်ချင်တာကိုလှုပ်ခဲ့တာအများကြီးရှိတယ်ကျွန်တော်မပြောဘူးဒါပေမဲ့ခင်ဗျားတို့တခါမှမယုံခဲ့ဘူးသေပါစေအေးတဲ့သဘုံတွေခင်ဗျားတို့ကျွန်တော်ပြောမြန်မာနိုင်ငံမှာကရင်ကိုတက်ခဲ့တဲ့မဲတော်မဲလာမောင်ဖို့ကဲဝန်ခါသိဝန်ခါဟောင်းဟလားဖလူးအဲ့ဒီတော့ကျွန်တော်စစ်သားတယောက်ပဲဗမာစစ်တပ်ကထဲမှာစစ်သားတယောက်ပဲနော်ကျွန်တော်အကုန်လုံးသိတယ်အဲ့ဒီအချိန်မှာကျွန်တော်လည်းကရင်ပြည်နယ်မှာတောင်ထမ်းဆောင်ပြီးရောက်ဖြစ်တယ်နော်ဘာကဘာတွေကိုတိုက်ခဲ့တယ်မှာလဲကျွန်တော်ကကရင်ပြည်မှာဒါပေမဲ့ကျွန်တော်ဟိုဘက်ချောင်းတော်မထမ်းဆောင်ဘူးကျွန်တော်မသိဘူးဒါပေမဲ့သတင်းအရဆိုကျွန်တော်သိတယ်အဓိကဘာကဘာတွေဖြိုးကြတယ်တမခွန်နော်တမခွန်ကိုနောက်ဆုံးမှာကရင်တောက်တဲ့တမခွန်အဖွဲ့ကိုဘက်လဲတယ်လေးနဲ့တမခွန်နဲ့ဘက်ချင်းဘက်ဆိုတာဒီလက်မောင်းတစ်စိမ့်မှာကတ်တဲ့ဟာကိုပြောတာလဲပလိုက်ပြီးတော့ခွန်ကိုပဲပြန်တိုက်ခိုင်းတယ်တမလေးသမားတွေကခွန်ဖြစ်သွားတယ်အဲ့ဒီထဲမှာကျွန်တော်တငယ်ချင်းတွေအများကြီးတရွသေးသားတွေအများကြီးရှိတယ်နော်အရင်တော့လေးပဲဒါပေမဲ့ तू ကခွန်ကသူတို့စစ်တပ်အရာပြောမှဆိုတော့ lucky ကောင်းတယ်ဗောနော်ဘာကဘာကိုဖြိုနိုင်တယ်ဗောနော်ဒီတော့ခွန်ဘက်ကိုပြန်လဲခိုင်းပြီးတော့လေးကလူတွေပဲတိုက်ရင်ချင်းတာမဟုတ်ဘက်ချင်းသွားတယ်ပြီးခွန်ဘက်နဲ့တိုက်ခိုင်းတယ်ဒါပေမဲ့အောင်မြင်သလားဆိုအောင်မြင်ပါတယ်အဲ့ဒါတော့ကျွန်တော်ဘယ်လိုပြောမလဲဆိုတော့ကရင်တွေကအုံနောက်မရှိတာလည်းဖြစ်နိုင်တယ်သူတို့ကစခန်းနဲ့ပေါ်တင်နေတာ哦စခန်းနဲ့တိဆောက်ကောင်းတောင်ကုန်းတွေမှာစခန်းနဲ့တိဆောက်ပေါ်တင်နေတဲ့တိုင်းရင်းတွေဆောက်တင်နေဆိုတော့ဗမာစစ်တပ်ကလင်းနဲ့ဘုံကျက်ပြစ်ခတ်ပြီးတော့လည်းနဲ့ကျင်လို့တိုက်လို့ရတယ်လေအဲကြောင့်သူတို့တိုက်လို့လွယ်သွားတယ်ထားပါတော့အဲ့တော့ကျွန်တော်လည်းစစ်သားပါကျွန်တော်လည်းဗမာတပ်မတော်ကလူတယောက်ပါအဲ့တုန်းကကိုယ်ပိုင်6ခါစတယ်ဘယ်လောက်ဆိုတော့မပြောဘူးနော်ဒီတော့အားလုံးโอเคပါတယ်နောက်တစ်ခုစကားတစ်ခုနည်းနည်းထည့်ပြောလိုက်မယ်ကျွန်တော်မဲတော့တဲ့တုန်းကကျွန်တော်တိုက်ရင်ကနော်လမ်းငယ်ယူထားရတယ်ရင်ခွဲတောင်ဆိုတာရှိတယ်အဲ့ရင်ခွဲတောင်ရဲ့တက်ခွဲထဲမှာကျွန်တော်တိုက်ရင်ကနော်တက်ခွဲ9ခွဲမှာ2ခွဲပါသွားတယ်အားလုံးသေးပဲ2ခွဲတက်ခွဲ9ရဲ့တက်ခွဲ1ရဲ့2ခွဲအားလုံးအမျိုးပြုတ်ပဲကျွန်တော်အဲ့ဒီညတုန်းကကျွန်တော်တို့စိတ်ကိုလိုက်ရင်သူတို့ဘေးနားမှာကျွန်တော်အလောင်းကိုဖက်ပြီးအိတ်ခဲ့ရတာ3ညတိတိတောင်မှကျွန်တော်လိမ်မပြောဘူးနော်ကျွန်တော်တို့စစ်သားတွေဗမာစစ်တပ်မတော်ကစစ်သားတွေကို
ဖက်ပြီးအခရာကျွန်တော်တငင်ချင်းလည်းပါတယ်တငင်ချင်းမဟုတ်လို့လည်းပါအတိသိတယ်လည်းပါမသိတော့ပါတက်ခွဲရတယောက်တက်ခွဲဆိုတော့မသိကြဘူးတချို့ဆိုအဲ့လိုမျိုးပေါ့နော်ဒီတော့ကျွန်တော်ပြောချင်တာကကျွန်တော်မြန်မာတပ်မတော်မှာလည်းကျွန်တော်တာဝန်ထမ်းဆောင်ခဲ့ပြီအခုလက်ရှိကျွန်တော်ကအသက်50ရှိနေပြီအပြင်လောကမှာရောက်တာအနှစ်30လောက်ရှိနေပြီပေါ့နော်အ30တော့မရှိသေးပါဘူး28ရှိပြီ28အမှန်တိုင်းပြော28နေရှိပြီအဲ့နောက်ပိုင်းမှာကျွန်တော်နိုင်ငံရောက်လာခဲ့တယ်ထားပါတော့အဲ့ကိစ္စတွေမပြောတော့ဘူးအသေးစိတ်ပေါ့နော်ဒီနေ့မြန်မာနိုင်ငံမှာဆန္ဒပြတဲ့လူတွေကိုမေးချင်တာတခုရှိတယ်ရင်ထဲမှာကောင်းလည်းမကောင်းဘူးခမည်းတော်တွေသေချင်နေတာကိုအခုသတင်းကြတော့ဆို50ကျော်ပဲသေသေးတာနော်အယောက်50ကျော်တလားကျော်တွင်းမှာပေါ့နော်ကျွန်တော်သိသလားပေါ့နော်ကျွန်တော်လေးလာသလားပေါ့နော်တန်ရတဲ့လူတော့ကျွန်တော်200ကျော်လို့သတင်းကြားတယ်ထားပါတော့တန်ရတဲ့လူက200ကျော်သေတဲ့လူကအယောက်50ကျော်ပဲရှိသေးတယ်ဒါပေမဲ့ခမည်းတော်မြန်မာလူမျိုးဆိုတဲ့မြန်မာလူမျိုးလို့ခေါ်တဲ့မြန်မာဆိုတာတချို့ကပြောတာလည်းဗမာကိုခေါ်တာတချို့ပြောတာအားလုံးကိုပေါင်းစုံပြီးခေါ်လို့ပြောကြတယ်ကျွန်တော်လည်းအဲ့သင်္ကန်းသားတွေကိုကျွန်တော်မတက်ချင်ဘူးအဲ့အကြောင်းတွေလည်းကျွန်တော်မတက်ချင်ဘူးပုံမှန်လည်းပြောမယ်ခင်ဗျားတို့ဗမာလူမျိုးတွေကကချင်ကိုတိုက်တော့ကခင်ဗျားတို့ကသဘုံတွေလို့ဆဲတယ်သေပါစေခလေးတွေကအစခင်ဗျားတို့ကချင်ပြည်နယ်မှာစစ်ဘေးဒုက္ခတွေ3သိန်း2သိန်း3သိန်း4သိန်းအမျိုးရှိတယ်ကရင်တိုက်တော့ကလည်းထုံနေ၎င်းပဲသေပါစေကရင်တွေကသဘုံတွေလို့ပြောတယ်အမှန်ကတော့ခင်ဗျားတို့ကမနုမနတ်တာနားမလဲတာအဲ့ဆုံးပြောလိုက်မယ်ကရင်တိုက်တော့ကလည်းခင်ဗျားတို့အဲ့လိုပြောခဲ့တယ်ခလေးတွေဘလောက်သေခဲ့ရတဲ့ဘလောက်ဒုက္ခတဲ့စခန်းကိုဘလောက်ပြေးခဲ့ခင်ဗျားတို့မသိဘူးနော်နောက်ပြောကချင်နဲ့ထုံနေ၎င်းပဲအခုရခိုင်ပူပူနွေ့နွေ့ပဲရှိသေးတယ်နော်ပူပူနွေ့နွေ့ပဲရှိသေးတယ်2009နဲ့2019နဲ့2020ပူပူနွေ့ပဲရှိသေးတယ်ရခိုင်ပြည်မှာအခုဒုက္ခတဲ့2သိန်းကျော်နော်ဒီတော့ကျွန်တော်ပြောချင်တာကအဲ့တိုင်းရင်းသားတွေကိုခင်ဗျားတို့တတ်မတော်နိုင်ငံလူကြီးကိုချစ်ပါတယ်တတ်မတော်ကြီးကိုချစ်ပါဆိုရဟာလားကာကွယ်ပေးခဲ့တဲ့ခင်ဗျားတို့ဗမာလူမျိုးတွေပေါ့နော်ကျွန်တော်ကတော့ဗမာလို့ပြောရမယ်မပြောလို့မရဘူးခင်ဗျားတို့ဗမာတွေကတခါမှတိုင်းရင်းသားတွေဆန္ဒမပြဘူးအဲကြောင့်လည်းဗမာလို့ပြောတာနော်အဲ့ဒါစိတ်လေးမဆိုးနဲ့ပေါ့နော်ဒီနေ့လည်းဖက်ပုံမှာတက်လာတွေ့တယ်ဗာလဲတိုင်းရင်းသားတွေဗမာကိုယ်တိုင်ခံစားရမှာပဲနောက်လာရမိတယ်သနာပါတယ်ဆိုပြောတဲ့လူတွေအများကြီးပဲဒါထားပါတော့မပြောနိုင်ဘူးအဲ့ဒီကိစ္စနောက်မှရှင်းအဲ့ဒီကိစ္စနောက်မှပြောမယ်ဒီတော့ကရင်တို့ကရှင်တို့ဟာလားချင်းမပါဘူးထားပါချင်းလို့နဲပါတယ်ဒါတော့တကယ်အုပ်စုကြီးတဲ့ဟာပြောပြမယ်ကရင်ရဲ့ကချင်ရဲ့ကရင်ရဲ့ရှမ်းရဲ့ပေါ့ဒီလူမျိုးတွေကိုတိုက်တော့ခင်ဗျားတို့တွေမသိရှင်အောင်ဆောင်ပြီးနေခဲ့တယ်ဒါပေမဲ့ဒီလူမျိုးတွေကခင်ဗျားတို့ပြောကြတဲ့စကားတစ်ခွန်းရှိတယ်ကျွန်တော်အမျက်သတိထားမိတဲ့စကားကိုမကောင်းမှုကိုအာမပေးပါနဲ့တနည်းရှင်မှာခင်ဗျားတို့တကားလာခောက်လိမ့်မယ်လို့ပြောခဲ့ဘူးတယ်သူတို့ခင်ဗျားတို့နားမထောင်ဘူးဗမာတွေကနားမထောင်ခဲ့ဘူးအဲ့ဒီမှာခင်ဗျားရန်ကုန်မြို့မှာဗျာကြည်ပွားဗျာအကြောင်းသွားမှပျော်ရွှင်တဲ့အချိန်မှာတော့လူတွေကိုခင်ဗျားတို့ဘယ်လိုမဆိုင်ဘူးโอเคရပြီရခိုင်ဆိုတာပြီးခဲ့တဲ့နှစ်2019နဲ့2020နှစ်အတွင်းမှာခင်ဗျားတို့သိချင်စဉ်းစားနော်သိချင်စဉ်းစားအရင်တုန်းကကရင်နဲ့ဖြစ်တုန်းကစစ်တပ်ကိုစစ်ခွေးလို့မခေါ်ဘူးကချင်နဲ့ဖြစ်တုန်းကလည်းစစ်ခွေးလို့မခေါ်ခဲ့ဘူးရှမ်းနဲ့ဖြစ်တုန်းလည်းမခေါ်ဘူးရခိုင်နဲ့တွဲမှာခေါ်ခံရတာစစ်ခွေးလို့နော်အဲ့ဒါသိချင်စဉ်းစားဟုတ်မဟုတ်မြန်မာနိုင်ငံမှာလူမျိုးကရခိုင်ဖြစ်တယ်အဲ့ဒါကြောင့်လည်းဗမာတွေကတိလို့ကြိုတယ်ပြီးတော့ပို့ပြီးတော့ဖိနှိမ့်တယ်ရခိုင်ကိုရခိုင်ပြည်ကသံယံသားတွေအများကြီးထွက်တယ်ပလင်းနဲ့ငါးလုံးနဲ့အများကြီးထွက်တယ်နော်ဒါပေမဲ့ခင်ဗျားတို့ပြည်သူတွေဘယ်လိုမြဝတီနဲ့မြန်မာအသားပဲနှထောင်လဲအဲ့ဒါသူတို့ရဲ့အတန်လေကွာစစ်တပ်ကပြောတိုင်းခင်ဗျားတို့ယုံကြည်ကြတာခင်ဗျားတို့မှာကိုယ်ပိုင်အတွေ့အကြုံမရှိဘူးလို့ကျွန်တော်ကပြောရမလားအဲ့ဒါဆိုရင်ခင်ဗျားတို့သိက္ခာဓာတ်ကျသွားပြီအခုကွန်ပျူတာခေတ်ဖုန်းလေးနဲ့ကြည့်လို့ရတဲ့ဟာတွေအများကြီးရှိတယ်ကျွန်တော်ပြောတာနော်အခုခေတ်မှာဖုန်းလေးကကြည့်လို့ရတဲ့ဟာတွေအများကြီးရှိတယ်ဒါပေမဲ့ခင်ဗျားတို့မကြည့်ဘူးအေးအဲ့ဒါ2019နဲ့2020ကိုပြောတာနော်အဲ့ခေတ်မှာမြန်မာနိုင်ငံမှာဖုန်းတွေဘလူးပြနေပြီဘသူပေးတယ်မပေးလားမပြောနဲ့ကျွန်တော်ပြောတာခင်ဗျားတို့ဘုသူရရှာဖို့အတွက်နော်အဲ့ကြောင့်မလို့ကျွန်တော်ပြောချင်တာကရခိုင်ပြည်မှာပူပူနွေ့နွေ့ပဲရှိတဲ့စစ်ပွဲပြတ်သွားတာအောင်ဆန်းစုကြည်ကိုမဖမ်းငယ်မှပဲရသွားတာဒါပေမဲ့စစ်တပ်ကလည်းယူရရှိဆိုငါတို့သိတယ်နော်ဘာကြောင့်ရခိုင်ကိုရပ်ပြီးတော့ဘာကြောင့်ရခိုင်ကိုအခုနည်းနည်းပါဥစားပေးထားတယ်လဲဆိုတော့ငါတို့သိတယ်မိုင်းနေပါလိုက်ရှာတယ်အရင်တော့ဖရားတွေကိုလည်းရထူအောင်ပျော်ခွင်းနေတဲ့ဟာကိုအခုမိုင်းနေလိုက်ရှာပြီးတော့စစ်တွေနဲ့ဟိုရန်ကုန်ကားလမ်းကိုမိုင်းရှာတယ်အာငါတောက်လျှောက်မသိတော့ဘာဖြစ်လာမယ်ဆိုငါတို့မသိငါတို့သိတယ်မသိဘူးမဟုတ်သိတယ်
ငါတို့တီးပန်းပေးတာဖားကလေးတီးပန်းမလို့ပြီးတော့ဖားကလေးကမိုးရွာထင်မလားလို့ရခိုင်ကမထင်ဘူးရခိုင်ကဖားမဟုတ်ဘူးကွာငါပုံတင်ပြောလိုက်မယ်စစ်တပ်ဘလို့ပဲတီးပန်းမိုးရွာလုံးငါတို့မထင်ဘူးငါတို့ရခိုင်နေမှာသူကသူရှိပြီးသားနော်အခုမင်းတို့ရက်တဲ့ချိန်မှာအေးကလက်ခံနေဆိုတာလက်ခံခြင်းလို့ခံတာမဟုတ်ဘူးထုံးမြနိုင်ပြောကြတဲ့စကားတစ်ခွန်းရှိတယ်စစ်အင်အားကောင်းလို့ရှိရင်စစ်တပ်ကြီးလာလို့ရှိရင်တိုက်เสียမလို့ဘူးတဲ့ထုံးမြနိုင်ကိုဟာလားဆံပြောလာတိုက်မိလို့တယ်အများကြီးအဲ့ပုံနဲ့တကွာရှိရနော်လဝါကိုသွားတိုက်တာဒီမဲအောင်လည်းကျွန်တော်အင်္ဂါပြုတ်လာတာပါဆိုတော့သွားတိုက်တယ်တပ်ပုံရှိတယ်ဗီဒီယိုရှိတယ်နော်အဲ့ဒါနော်ထုံးမြနိုင်ဒီအချက်ကောင်းအောင်နားလေတယ်အဲ့ကြောင့်အခုချိန်မှာသူတို့ကိုကြောက်လို့မတိုက်တာမဟုတ်ဘူးပမာစကားကနှထောင်တာမဟုတ်ဘူးမဲအောင်လည်းစကားနှထောင်မဟုတ်စင်အားစုနေစင်အားအခုဆိုတိန်းအောင်ကြော်လောက်ပါပြီလို့ယူဆတယ်နော်ဒီနေ့လည်းငါချေပြတဲ့ကလေးတွေသွားပြီးတော့တင်တက်တဲ့ဟာတွေငါခြေရတာအများကြီးရှိတယ်အထင်မသေးနဲ့တော့ရခိုင်တရှင်တော့တက်ခဲ့သေးသေးလေအခုချိန်မှာတက်ခဲ့သေးသေးမဟုတ်တော့ဘူးငါစစ်ထွက်ဖြစ်လို့ငါကောင်းကောင်းသိတယ်မြန်မာနိုင်ငံမှာစစ်တပ်တွေကအရင်တော့ငါတို့သိသားဆို890ကျော်တယ်တိုင်းရင်တည်းမှာငါတို့ခေတ်ကဆိုတက်သေးမှာ10ယောက်ရှိတယ်ဒီငါတက်ကထွက်ခါနေမှာတက်သေးမှာ4ယောက်ပဲကြံတော့တယ်ဘာလို့အဲ့လိုကြံသွားလဲဆိုတော့တိုင်းရင်ဖွဲ့တာများသွားတယ်ဟိုတုန်းကရခိုင်ပြည်မှာတိုင်းရင်က34ကြောက်ဖြူရှိတယ်55ငါပလီတလောက်ပဲရှိတယ်နောက်ဘက်မှာအများကြီးဖွင့်တယ်ကရင်ပြည်နယ်မှာလည်းအဲ့လိုပဲအရင်တော့28တိုင်းရင်တည်းပဲရှိတယ်339ဆိုဖွင့်တယ်လူတွေကိုပို့တယ်တိုင်းရင်ဆိုတော့အချိန်ဝါပဲရှိတယ်ဟိုနောက်ဆုံးပြန်လာကတကြံအနှောင်းနဲ့သွားတူတယ်အတန်ကြီးပြီးတော့အချိန်ဟိုအစာမရှိတဲ့ပုံစံမျိုးပေါ့နော်အဲ့ဒါသန်းရွှေလောက်ခဲ့တဲ့ပုံစံပါမဲအောင်လိုင်းဆိုတာသန်းရွှေတဲ့ပဲပါငါတို့သိပါတယ်ငါတက်ချွတ်တယောက်ဆိုပိုသိတယ်တိုင်းရင်းတွေကိုအများကြီးဖွင့်ပြီးတော့တိုင်းရင်းမှာဖွဲ့စည်းပုံမရှိဘူးငါတို့ခက်ကတက်ခွက်တစ်ခွက်မှာနော်လူပေါင်းဘယ်လောက်ရှိဆိုတော့105ယောက်ရှိတယ်နော်တက်ခွက်တစ်ခွက်မှာတက်စိတ်30တက်စု30ရှိတယ်တက်ခွက်ရုံးမပါဘူးတက်စုမှာ35ယောက်ရှိတယ်ကွာနော်တက်စိတ်တစုမှာတက်စိတ်1တက်စိတ်2ရှိတယ်ဆိုတာရောက်20ဖြစ်သွားပြီဟုတ်တယ်မလားပြီးမှဟိုတက်ခွက်ဟိုတက်စုရုံးဆိုတာရှိသေးတယ်နော်အလုံးပေါင်းလိုက်35ယောက်ရှိတယ်ဒီခေတ်မှာတက်စိတ်မှာမင်းငါပွင့်နေပြမယ်တစ်စိမ့်မှာ4ယောက်ဒီဘက်တစ်စိမ့်မှာ4ယောက်တက်ခွေရုံးမှာ5ယောက်ဆို15ယောက်တော့မပြည့်ဘူးအဲ့ဒါငါတက်ထွက်မလို့ငါသိတာမင်းတို့ငါပွင့်နေပြောပြတာနော်မင်းတို့တက်မလို့သားတယ်လေစောက်ဖင်ကောင်းကြည့်မနေသိပြီးတော့ငါတက်ထွက်ဆိုတော့ငါကောင်းအောင်သိတယ်နော်အဲ့ဒါပြပြမင်းတို့ဒီတိုင်းရင်းသားတွေအားလုံးတပန်းတိုက်မယ်ဆိုရင်မင်းတို့ဘာမှလုပ်လို့မရတော့ဘူးမင်းတို့ကလဲတယ်လို့ထင်တာရခိုင်ကိုတိုက်မယ်ဆိုရင်ကချင်ဘက်ကိုရခိုင်ထားတယ်ရှမ်းဘက်ရခိုင်ထားတယ်ကရင်ရခိုင်ထားတယ်ဟုတ်လားအခုရခိုင်ထားပြီးတော့ဒီဘက်ကိုပြန်ဆော်နေမင်းတို့လဲတာကပညာပုံပြီးအဲ့ဒါတိုင်းရင်းသားတွေအကုန်သိကုန်ပြီဒါပေမဲ့အခုအေးအေးဝင်မတိုက်တာကအခြေအနေကိုကြည့်နေတာမင်းတို့ထက်လဲတယ်ဆိုတာမင်းတို့မှတ်ထားနော်မင်းအောင်နိုင်တဲ့လဲတယ်ဆိုတာကိုမင်းတို့သိချင်မှတ်ထားနောက်တက်မှလာမယ်မင်းအောင်ထွေးပြေးသွားတယ်ထားပါတော့နောက်တက်လည်းမဥသိချုပ်သိချင်မှတ်ထားအခုအေးအေးကအင်အားကိုဒီကစုနေဘာလို့စုဆိုမင်းလောက်ခဲ့တဲ့ဟာကို तू ကမြင်သွားပြီလေလဝါခေါင်းဆောင်တရားကိုမင်းဆေးရုံမှာသွားပြီးတော့ဆံမြုပ်တိုက်တယ်ဩ तू ကလူအင်အားများလို့ဆိုပြီးလဝါဆိုတာမြန်မာနိုင်ငံမှာငါပြောလိုက်မယ်မြန်မာလူမျိုးတို့အမိခံပေမဲ့သူတို့ကတရုတ်တွေဖြစ်တယ်တရုတ်အမျိုးနဲ့စုတစုဖြစ်တယ်ကိုမဲကိုချင်းနဲ့မနေခဲ့ဘူးကွာရခိုင်ဆိုတာမင်းတို့ဗမာမရောက်ခင်ကတည်းကကိုမဲကိုချင်းနဲ့နေခဲ့တဲ့လူမျိုးဖြစ်တယ်နော်နိုင်မဲကြီးလူမျိုးတွေမျိုးဖြစ်တယ်စာပေကိုယ့်ရဲ့စာပေကိုယ့်ရဲ့ပတ်စံတွေပုံမှန်ထုတ်ခဲ့ပြီးတော့နေခဲ့တဲ့လူမျိုးတွေမျိုးဖြစ်တယ်မင်းတို့ကြည့်လဝါကိုကိုမဲအုပ်ချုပ်ခွင့်ပေးတယ်ဆိုရခိုင်ကိုဘယ်လောက်ပေးသင့်တယ်လဲမင်းတို့တရားပြန်စဉ်းစားနော်ရခိုင်ကမင်းတို့တဲ့လူမျိုးကြီးတယ်ကွာဟိုလူအင်အားနဲလို့ဆိုလာမပြောနဲ့မင်းတို့တဲ့စာတက်တယ်မင်းတို့တက်ကတော့တယ်မှာရခိုင်လူကြီးတယ်အများကြီးဟာလားစုလေဖျားကိုပုံစံထုတ်ကနေမှာအင်္ဂလိပ်တွေချင်းမှာဟာလားရခိုင်လူမျိုးဖြစ်တဲ့လူကပြီးတော့မလုပ်ပါနဲ့ဆိုပြီးတော့တားခဲ့တာစုလေဖျားအခုရှင်းတာရခိုင်လူမျိုးကြောင့်ရခိုင်လူမျိုးတရားကဟိုတားကြောင့်တားခဲ့တဲ့အတွက်ကြောင့်မင်းတို့စုလေဖျားဖိုးခွင့်ရသေးတယ်ရခိုင်ဆိုတာခလေးတွေမဟုတ်ဘူးမင်းတို့ပြောတဲ့ရခိုင်နေစာမတတ်ဘူးမင်းတို့ဗမာတွေကငါပြောလိုက်မယ်အခုမင်းတို့ဖတ်တဲ့စာတွေအဲ့လိုရခိုင်စာတွေပဲမင်းတို့လေးလာပါကြောက်စာကိုလေးလာပါကြောက်စာမှာဒီရှိတဲ့စာတွေအဲ့လိုကမင်းတို့ဗမာဆိုတာငါတို့ရခိုင်စာခိုးရစာတွေဖြစ်တယ်ကြောက်စာမှာရှိတဲ့စာမင်းတို့လိုမျိုးမဝိုင်းဘူးကွာကျွန်တော်ဝိုင်းလေးမရေးဘူးသူကဟိုကာကြီးဆိုတီနဲ့ဆင်တာပေါ့နော်အဲ့လိုပုံစံမျိုးတွေအဲ့ဒါမင်းတို့ဒီဘက်ကကောက်ကိုလေးဆွဲချလိုက်တယ်ဒီဘက်ကကောက်ကိုဆွဲလိုက်တော့ကာကြီးဖြစ်သွားလိုက်ရောအဲ့ဒါငါပြောတာအခိုးဝင်နေမတူမင်းတို့ပကံမှာရှိတဲ့ကြောက်စာကိုသွားဖတ်ခိုင်းလိုက်မင်းတို့ပကံမှာမင်းတို့ရဲ့ကြောက်စာရှိတယ်ဗမာကြောက်စာဆိုပြီးတော့ရှိတယ်
မင်းတို့ဗမာလည်းတရားမှမဖတ်တတ်ဘူးရခိုင်ဆိုပညာရှိမလို့ရိုးရိုးလူဖတ်ခိုင်းလို့ရတယ်ဟလားရီတို့ခရီတို့ဆိုတဲ့စကားတွေကရခိုင်စကားဖြစ်တဲ့အတွက်ကြောင့်အဲ့မှာရတဲ့စာတွေကရခိုင်စကားတွေအလုံးဖြစ်တယ်အလုံးကခိုးတာပဲဒေါက်တာအောင်မျိုးလည်းပြောခဲ့ဘူးတဲ့ဟလားမန္တလေးမင်းတို့ပြောတာမဟာမြတ်မုနီငါတို့ခေါ်တာမဟာမြတ်မုနီမဟုတ်ဘူးအဲ့ဒါရှင်ကျော်ဖရာမြတ်မုနီကိုမင်းတို့ပင်းခဲ့တယ်လမ်းမှာဖောင်နေတဲ့ဖောင်တွေကိုပြုတ်ကျသွားတယ်ဘလို့မှရှာလို့မရဘူးနောက်ဆုံးမှမဟာမုမနီမဟုတ်ဘူးနော်မဟာမနီရခိုင်ခေါ်တာမဟာမနီအဲ့ဒါကူရဟန်းဒီမှာကြောက်တော့မှာကိုလည်းရှိနေအဲ့ရင်ငွေတို့ခုနှစ်အုပ်ဟိုမြတ်စွာဘုရားရှင်ပေါ့ကွာရင်ငွေတို့နဲ့ထက်တဲ့ဘုရားအခုရခိုင်မှာပဲရှိနေဘာဖြစ်လို့အဲ့လိုပြောတယ်လဲဆိုအထောက်ထက်တဲ့အများကြီးရှိတယ်မင်းတို့မလင်းလာဘူးမင်းတို့ကတစ်ဖက်ကန်းနေမင်းတို့ပြောတာအလုံးအမှန်အလုံးလောက်တာမှန်လို့မင်းတို့ယူဆိုင်ပြီးတော့မင်းတို့ကဗမာလူမျိုးတွေအလုံးတိုင်းသားတဲ့အလုံးကမင်းတို့အလုံးလုပ်ထားတယ်ခေါင်းဆောင်ကလုပ်တယ်ဆိုမင်းတို့ကအမှန်လို့ထင်တယ်မဟုတ်ဘူးအလင်းခံရတဲ့အလုံးအမှန်အကန်ပြောမယ်ဆိုရင်မင်းတို့ရန်ကုန်ဒီမန္တလေးမှာရှိတဲ့ဘုရားမဟာမြတ်မုနီမဟုတ်ဘူးရခိုင်ကလည်းမြတ်မုနီလို့မဟုတ်ဘူးမဟာမဏိပဲရှိတယ်နော်မုနီဆိုတာမရှိဘူးနော်မဟာမဏိဘုရားလို့ပဲခေါ်တယ်ရခိုင်လိုပြောမဟာမဏိဘုရားပါမုနီဆိုတာမရှိဘူးအဲ့ဒါမင်းတို့ကနာမည်ပြလိုက်အဲ့ဒီဘုရားနာမည်ရှင်ကျော်ဘုရားတဲ့ဘာလို့ရှင်ကျော်ဘုရားခေါ်တယ်ဆိုတော့အဲ့ဒီဗုဒ္ဓမြတ်စွာဘုရားလာတဲ့အချိန်မှာရခိုင်ဘုရင်မင်းကနေပြောတဲ့အချိန်မှာရခိုင်ဘုရားပြောတယ်ကျွန်တော်ဘုရားရဲ့ကိုပွားပေါ့နော်ကျွန်တော်ကိုဘုရားတဆူတည်ပေးခဲ့ပါကျွန်တော်ရခိုင်ကိုရအောင်ပြောတဲ့အချိန်မှာအဲ့ကြောက်တော့တောင်းမှာပေါ့နော်အဲ့လိုပြောတဲ့အချိန်မှာဘုရားကနေတည်ခိုင်းတယ်တည်လို့မရဘူးသူလည်းတကိုးကြီးတယ်နောက်ဆုံးဘုရားကသဘောပေါက်တော့သူ့ရဲ့ရင်ငွေတော်နဲ့ခုနှစ်အုပ်ယူပြီးတော့အဲ့ဒီမဟာမုနိဘုရားကိုထည့်ပေးခဲ့တယ်ကြောက်တော့မဟာမုနိဘုရားထည့်ပေးခဲ့တာဒါပေမဲ့အဲ့လိုထည့်တဲ့အချိန်မှာအဲ့ဒီဘုရားကိုမတည်ခင်ကလေးကဒီရှင်ကျော်ဘုရားလို့ခေါ်တဲ့ဒီမဟာမြတ်မုနိမလို့ပြောတဲ့မန္တလေးဘုရားရှိနေပြီသူကအရင်ရှိပြီးသားသူကအဆူပိုကြီးတာပေါ့ကွာဘုရားစကားနဲ့ပြောတော့ညံတို့ပိုကြီးတာပေါ့ဒါပေမဲ့ဒီမဟာမုနိဘုရားကျတော့ညံတို့သူ့တဲ့သေးသွားတယ်အကောင်သေးတာပေါ့နောက်ဆုံးပြောမယ်လူစကားနဲ့ပြောရင်တော့အဲ့ကြောင့်မသူ့ကိုရှင်ဆိုတာကိုရင်ကိုပြောတာနော်ကျော်ဆိုတာကြီးသွားတယ်ပေါ့ရှင်ကျော်ပေါ့နော်အဲ့လိုအပြင်ပေးလိုက်တာတကယ်တော့မဟာမုနိဘုရားမဟုတ်ဘူးလားမဟာမြတ်မုနိလည်းမဟုတ်မြတ်ဆိုတာမင်းတို့ဗမာတွေကထည့်ယူတာနော်ရခိုင်တွေကသူတို့ရခိုင်ပြည်မှာမဟာမြတ်မုနိမရှိဘူးကွာမဟာမဏိဘုရားပဲရှိတယ်မဟာမဏိပဲရှိတယ်မုနိဆိုတာမရှိဘူးနော်မြတ်လည်းမရှိဘူးငါကပွင့်နေပြပြတာသူတို့ကဘုံမသိအောင်ရတဲ့ဘုရားယူသွားလိုက်တာဒါပေမဲ့ဒီဘုရားလည်းတကူကြီးတယ်ဒါပေမဲ့ငါတို့ရခိုင်မှာအခုကြံခဲ့တဲ့မဟာမုနိဘုရားမကြည့်ဘူးအဲ့ဒါပွင့်နေပြပြတယ်နော်ဒါတက္ကနာထွက်ပါတော့အဲ့တော့အရှိသမိုင်းသိကြသွားတော့ငါမပြောတော့အခုပြောချင်တာကမင်းတို့ဗမာပြည်တွေဆန္ဒပြတဲ့လူကိုပြောချင်တယ်တစ်ချိန်လုံးကဒီလွန်ခဲ့တဲ့2နှစ်ကဆိုပါတော့ရခိုင်နေမတင်းချင်းခံရတယ်ဟာလားရခိုင်ဦးသူများအားလုံးဖမ်းတယ်ကွာမင်းတို့နားလည်အောင်ငါပြောလိုက်မယ်နော်ငါတခုပြောလိုက်မယ်စကားတခုဖြတ်ပြောလိုက်မယ်အခုမင်းတို့ရန်ကုန်မြို့မှာဟာလားအင်တာနက်တွေကောင်းကိုလေကောင်းမွန်ကြည့်လို့ခေါ်တယ်ပါလေ CCTV တွေတောင်းများနေကြတယ်မှာဒီကောင်လေးတလားလုံးရဲတဲ့ဆိုရင်အဲ့ဒီရဲတဲ့စစ်တပ်တလားတစ်စီလုံးရဲတဲ့ဆိုရင်ရခိုင်ပြည်မှာ CCTV မရှိဘူးမီးလည်းမရှိဘူးအဲ့ဒါအပြင်ကိုအင်တာနက်ကိုပါအောင်ဆန်းစုကြည်ကပိတ်ပိတ်လိုက်သေးတယ်တနေ့ကျော်ရခိုင်နေအောင်ဆန်းစုကြည်ကိုစိတ်နာတာကိုမင်းတို့မပြောနဲ့နာကြတယ်အများကြီးအိမ်မောင်ထောင်ချတယ်သူ့ထက်ပါတီကြီးဒီဆောက်မှာကြောက်လို့အဲ့ဒါနည်းနည်းထည့်ပြောလိုက်အောင်မယ်ဒီဝီဒီတပိတ်မှာအိမ်မောင်ပြောခဲ့တဲ့စကားတစ်ခွန်းရှိတယ်တောက်တိုင်းမပြောတဲ့စကားကျွန်တော်ကအခုရှိတာကြက်ခိုင်ရေးပါတီနဲ့ဟာလား NLD ပါတီနှစ်ပါတီရှိတယ်ကျွန်တော်ပါတီတစ်ခုတည်ထောင်မယ်အဲ့ဒီမှာဗမာလည်းပါမယ်ရခိုင်လည်းပါမယ်ဟာလားစစ်တပ်ကထွက်တဲ့လူကြီးတွေပါမယ်တောက်တာပါမကိုချစ်ပါမယ်သူနဲ့လှုပ်ဖို့လုပ်ပဲအရင်တော့တက်ကတော်ကျောင်းလူတွေပါမယ်တိုင်းသားအားလုံးပါမယ်အစင်မြင့်တဲ့လူတွေကျွန်တော်ခေါ်ပြီးပါတီတစ်ခုတည်ထောင်မလို့ပြောခဲ့မှုတဲ့အဲ့ဒါကိုအောင်ဆုံးကြီးကကြောက်လို့တောက်တာအိမ်မောင်ကောက်စားပလိုက်တာထောင်လေးကိုဟာလားနိုင်ငံတော်ပုံကံမှုဘာမှမဟုတ်ရခိုင်ပြည်နယ်လူမျိုးရဲ့အကြောင်းပြောတာနဲ့ဟိုအသိခံတဲ့အကြောင်းပြောရုံနဲ့နိုင်ငံတော်ပုံကံမှုအဲ့ဒါချောင်းတော့မပါဘူးနော်နိုင်ငံတော်ပုံကံမှုနဲ့အနှစ်30ထောင်ချပြတာ22နှစ်ချပြတာအဲ့ဒါမင်းတို့ဗမာတွေအခုဌာနပြတဲ့ကောင်နားလေဖို့လို့တယ်မင်းတို့နားတစ်ဖက်တည်းမရှိနဲ့အားလုံးကိုနားထောင်အခုချိန်ကျမှတိုင်းရင်းသားတွေကိုသနာတဲ့ကိုရင်းသားမင်းတို့ထိမှမင်းတို့နားတယ်ဆိုတော့မင်းတို့ကနွားတကောင်လောက်ဖြစ်နေပြီမင်းတို့ပြောတော့မင်းတို့ကလူမျိုးကြီးစာတတ်တဲ့ပေးတတ်တဲ့ဆိုအခုမှဘာဖြစ်လို့တိုင်းရင်းသားတွေကိုကိုချင်းစာနာလဲအစကတည်းကစာပါလားတိုင်းရင်းသားတွေမင်းတို့တကြိုငိုပြီးတော့ပြောခဲ့ဘူးတဲ့ဆန္ဒပြပြပါဟာလားအဲ့
တက်နေမှာနေပြည်တော်မှာဖြစ်ခဲ့တဲ့ဗာလဲဟိုကောင်မလေးဟိုကလေးမလေးကိုမတိမို့ကြတော့မင်းတို့ဆန္ဒပြတဲ့တနင်္ဂနွေလုံးပဲသူ့နာမည်ဘယ်သူလဲသူ့နာမည်ကလည်းအင်္ဂလိပ်စာငါလည်းသိမမှတ်တော့အမှန်တော့မှတ်မိတယ်ကွာဒီညတော့ငါမေးသွားတယ်နော်ဒါပါသူ့မှာပမာနာမည်ရှိတယ်ငါသိတယ်နေပြည်တော်မှာဖြစ်သွားတဲ့ကိစ္စပေါ့နော်အေးမင်းတို့ရဲ့ဆန္ဒပြရအကြည့်ကျရခိုင်ပြည်မှာငါပြောလိုက်မယ်ဖမ်းသွားတဲ့အလောင်းပဲပြန်လာတယ်ဖမ်းသွားတဲ့အလောင်းပဲပြန်လာတယ်စစ်စေးရဲမှာရိုက်တပ်ပြီးအလောင်းပြန်လာတယ်တခါတလုံးညိုမဲပြီးတော့ငါပြောလိုက်မယ်တပုံးအစစ်မှန်တော့အဲ့လိုလောက်ခွင့်မရှိဘူးကွာငါစစ်တပ်ကထွက်လူငါကောင်းသိတယ်တပုံးကလဲနဲ့ရှာပြီးလက်မြောက်ပြီးဆိုရင်တတ်ခွင့်မရှိဘူးကွာထောင်မဲရှာခွင့်ရှိတယ်အခုတပုံးဟုတ်လားမဟုတ်လားမသိဘူးထုထီးပြီးတော့မင်းတို့ဗမာလေးလဲဟိုလူပြက်တဲ့ပြက်နာပဲကွာဟာငါပစ္စည်းပြောက်သွားတယ်ကွာဟာလားအခုဖက်အဲ့ကောင်ငါပစ္စည်းပြန်တွေးပြီးပြန်လို့ဆိုလွှတ်လို့မရဘူးရှင်ဖျားတဲ့သူပြောတယ်ဟိုစစ်စေးရဲနဲ့စစ်ကြိုးရဲမှာသေသွားပါပြီဖျားလို့သူဖြေတာမင်းတို့ဗမာလေးသိဖို့လို့အဲ့ကိစ္စတွေအဲ့ဒါအမှန်ကန်နေပဲသူတို့ပြက်တဲ့ဟာတွေကအဲ့လူရှင်တွေကလည်းမင်းတို့ဗမာလူမျိုးတွေပဲစစ်စေးတဲ့ကလေးသေသွားပြီအမှုမှပေါ်မသိဘူးဘယ်လောက်ထိဟိုဥပဒေမရှိရရိုင်းစမ်းတော့လုံးတယ်ဆိုတာငါပြောပြတာနော်အဲ့ကြောင့်ငါပြောပြတာရခိုင်ပြည်မှာငါပွင့်နေပြောလိုက်မယ်နော်မတော်မတရားဖမ်းတာအယောက်600ကျော်အဲ့ထဲမှာចောင်းသားတွေမိန်းကလေးတွေအများကြီးပါတယ်ចောင်းမပြီးတဲ့ကလေးတွေအများကြီးပါတယ်နော်အေးဆိုပြီးဆိုဖမ်းတာသူတို့စီရောက်သွားပြီဆိုမဝန်ခံလို့မရဘူးရိုက်တာမှာအကြီးကြီးမချီသလုံးတော့တန်းလှိမ့်နေခလျာစနဲ့တိုးတယ်ကွာနောက်ဆုံးပြောလိုက်မယ်မင်းတို့အခုဆန္ဒပြတဲ့ကောင်နဲ့အဲ့ဒီအဆင့်မရောက်မခံရသေးဘူးမင်းတို့ပြစ်ခံရတာပဲရှိမယ်လေရင်မောဘုံကြီးတာမရှိသေးဘူးနော်ဘုံမကျဲသေးဘူးကျဲတာမိခိုးဘုံပါငါတို့ရခိုင်ပြည်မှာတော့မဖြစ်သေးပါဘူးဒါပေမဲ့ကိုချင်းတကယ်စားပါတယ်တကယ်ပဲသနာပါတယ်နော်မင်းတို့ကိုချင်းစားတယ်နော်ရခိုင်ဒီကိုမင်းတို့ဟိုစိတ်မကောင်းတော့တွေးမှကြောက်တော့ငါဒီဟာလို့ရှင်းပြတာဒါပေမဲ့ရခိုင်တွေကမင်းတို့တကယ်ချစ်ပါတယ်ရန်ကုန်မှာလည်းရခိုင်တွေအများကြီးပါနော်အဲကြောင့်မင်းတို့ဗမာတွေကိုငါပြောချင်တာအဲ့ဒါတွေပြောပြတာဒါပေမဲ့ဆက်ပြောဦးမယ်နော်နည်းနည်းဘာဖြစ်ဆိုတော့ရခိုင်ပြည်မှာ2နှစ်အတွင်းမှာဗမာစစ်တပ်ကပေါ့နော်ဗမာစစ်တပ်ကိုခွေးလို့ခေါ်ခဲ့တဲ့လူကရခိုင်လူမျိုးကွာကရင်လည်းမခွဲဘူးကချင်လည်းမခေါ်ဘူးဘယ်လူမျိုးမှမခေါ်ခဲ့ဘူးတိုက်ပွဲဖြစ်တော့ကရခိုင်နဲ့တွဲမှာတို့ခွေးတက်လိုက်ပြီးတော့ရခိုင်နဲ့တွဲမှာအခေါ်ခံရတာဒါပွင့်အခုလည်းမင်းတို့လည်းသုံးနေပြီဗမာစစ်ခွေးဆိုတာမင်းတို့သုံးနေပြီအခုမင်းတို့ဆန္ဒပြတဲ့မှာငါတို့ကြားတယ်အများကြီးပဲစာရေးထဲမှာငါတွေ့ရတယ်အဲ့ဒါရခိုင်ကနာမည်တက်ခဲ့တာသူတို့နာမည်ကအမိတက်ခဲ့တာစစ်ခွေးဆိုတာဘာလို့ခေါ်တယ်လဲဆိုတာမင်းကြည့်ပုံတွေအများကြီးရှိတယ်ရွာထဲဝင်တယ်တကားမရှိဓာတ်မရှိလူမမသိဘူးလှုပ်ရှင်တော့လှုပ်တယ်နွားတွေဝက်တွေပြစ်တာယူသွားတယ်လှီးပြီးယူတယ်ကြက်တွေကိုအများကြီးရဲကအစနော်ငါပြောတာမင်းတို့ရဲကိုဟိုလူလိုက်နေမှာအေးကတိုက်တဲ့လူသားမဆန်ဘူးလို့သွားမပြောနဲ့ရဲတွေလုံတာအများကြီးနေစမ်းမှာမင်းတို့မသိဘူးဟိုနေမြေခံကပိုသိတယ်နေမြေခံတိုင်တယ်တိုင်လို့လှုပ်တာတကယ်ပြောမယ်ဆိုရင်နော်နေမြေခံတိုင်လို့လှုပ်ရတာအတိုင်းကျင်းတာများလို့မင်းတို့ရန်ကုန်မှာလို့လှုပ်တာမရှိဘူးကွာသူတို့ရှေးတန်းကရန်ကုန်မှာမရှိတာအခုသူတို့ရှေ့တန်းရန်ကုန်မှာလေအခုမင်းတို့စီမှာလေဗမာစစ်တပ်နဲ့ဗမာရဲရှေ့တန်းအခုရန်ကုန်မှာမင်းတော့ပေါက်လားအခုသူတို့လုံနေပြီလေဒါတော့မှကြက်မခိုးတာတည်းမပါသေးဘူးမင်းတို့အိမ်တွေကိုတကားကိုစောင့်ကံမှုဝင်လာတယ်ငါတွေ့တယ်ငါတွေ့ရတယ်ငါကိုစိတ်မကောင်းဘူးငါတို့ရခိုင်မှာဒီတက်ဆိုးတယ်ဆိုတာမင်းတို့ငါပြောချင်တာအင်တာနက်ကိုတစ်နှစ်လုံးပိတ်တာမင်းတို့စီမှာအခုတင်တယ်မပိတ်သေးဘူးမင်းတို့ဗီဒီယိုရိုက်ခွင့်ရှိသေးတယ်မင်းတို့မျိုးကြီးပြာကြီးပေါ့တောင်မှတလားလောက်တယ်ဆိုရင်အဲ့တော့ဘာမှဘယ်လောက်ထိလောက်လိုက်မလဲဆိုတာမင်းတို့ပြန်ကိုချင်းစာကြည့်ပါငါလိုချင်တာမင်းတို့ငါပြချင်တဲ့ message ကအဲ့ဒါပဲနော်မင်းတို့ဗမာလူမျိုးတိုင်းရင်းသားပြည်သူတွေအခုဆန္ဒပြတဲ့လူတွေကိုငါပြချင်တဲ့ message ကမျိုးကြီးပြကြီးမှာအင်တာနက်ရှိပါလေရဲ့တောင်မှဒီလောက်ထိလောက်တယ်ဆိုရင်ရခိုင်ပြည်ကိုဒေါအောင်ဆန်းစုကြည်ကအင်တာနက်ပိတ်တစ်နှစ်ကျော်ပိတ်ပေးတယ်လိုအပ်ရင်လေရင်မှာသုံးပါလို့သူအမိန့်ထုတ်ခဲ့တယ်တရားဝင်သတင်းစာမှာထွက်ပြီးထုတ်ခဲ့တာနော်အဲ့ရှိမှာစစ်တပ်ကဘယ်လောက်ထိလုံလိုက်မလဲဆိုတာကိုမင်းတို့ပြန်စဉ်းစားကြည့်လိုက်ဖျားတွေတမိုင်းဝင်ဖျားတွေကိုပြစ်ခဲ့တာဖျားကစကားတိုက်မယ်ဆိုဩငါဖျားအေးစင်းနေတာတော့မှငါ့ကိုကြည်လာထိပါလားဆိုပြောမယ်လို့ရခိုင်နေပြောခဲ့တဲ့စကားတွေအများကြီးရှိတယ်အဲ့ဒီတော့ငါတခါပြောခဲ့ဘူးတယ်ဟိုရှမ်းပြည်နေကညီမလေးတယောက်ပေါ့နော်သူ့ပုံစံငါကြည့်တာရောက်ကရှာလေးပုံစံမျိုးပဲဒါပေမဲ့ဟုတ်မဟုတ်တော့မသိဘူးငါပြောခဲ့ဘူးတယ်ဗမာပြည်ဗမာလူမျိုးဗမာပြည်ဗမာသားတွေပြည်သူတွေငါတို့ရခိုင်မှာအင်တာနက်ကိုနှိမ့်နေရှိပြီးတော်တော်နှိမ့်ဆက်အမျိုးလုံနေကြပြီဖမ်းသွားတယ်ဖမ်းပြီးတရားရုံးကိုမရောက်တဲ့လူတွေပြတ်သွားတယ်သိလားအခုလက်ကရွာနေပြီးတော့28ရောက်အခုချိန်ကျအစအနာမရှိဘူးမေးမသိဘူးပဲပြောတယ်သူကဇွန်မင်းထုံးမင်းပို့ဆိုဇွန်မင်းလည်းဆိုငလိန်ကြီးလိန်နာမဟိုဘက်ဒီဘက်လိန်နာ
ငါပွင့်နေပြပြလားနော်မတော်မတရားစနစ်ကိုလုံနေတာကိုမင်းတို့ကအားပေးခဲ့တယ်ဟာပဲရမယ်တော့ရခိုင်နေမြန်မာသေးပါစေသဘုံလေးအေးလေးဆိုဆဲခဲ့ကြတာအများကြီးပဲငါတို့ရင်ထဲမှာဘယ်လောက်ထိခံစားရမလဲအဲ့တုန်းကနော်ပုံကိုကျွန်တော်ပုံလာတော့မှသတဲ့နဲ့ပြပြထားခဲ့တယ်နင်တို့ငါပုံနဲ့တကွာပြလို့ရတယ်ပုံကကျွန်တော်အဖေရဲ့အမေရဲ့အဖိုးရဲ့အဖွားရဲ့မိလေးရဲ့ငါရောက်ပုံတာအဖိုးနဲ့အဖွားသေးတယ်အဖေနဲ့မသေးတယ်အဲ့အသက်6နှစ်ရွယ်ငါ6နှစ်6နှစ်ကျော်9နှစ်ရွယ်မင်းကလေးတယောက်ရှင်ခဲ့တယ်အခုဖုန်းကြီးမွေးထားတဲ့အဲ့ကလေးကိုသူ့မျက်ချင်းပြစ်တာထားခဲ့တာပုံနဲ့လူကိုပြစ်တတ်တယ်ဆိုတော့စဉ်းစားကြည့်ဖို့ကပုံကိုကျွန်နေမှာဘလောက်ရက်ဆက်တယ်လဲဆိုတာနင်တို့ဗမာစစ်တပ်ကနော်ဒီထဲဟာတွေအများကြီးရှိတယ်ရွာတွေကိုမိရှို့အင်ဂျင်ပေါင်း2000ကျော်မိရှို့ခံရတယ်ရခိုင်ပြည်မှာအောင်ဆန်းစုကြည်ကကလားတွေကိုကြတော့အိမ်နဲ့ဆောက်ပြီးတော့မိချွန်းထားပေးတယ်နော်အဲ့ဒါကလားနေခဲ့တဲ့တန်းညာပေါ့နော်အခုလည်းရှိတယ်ရခိုင်ပြည်သူပြည်သားဖြစ်တဲ့နေမြေခံနေမြေကြတော့ရေထဲမှာမြုပ်ပြီးတော့ပစ်ထားတယ်အဲ့ဒါဂျပန်ကကူညီတယ်သူပြောတာကူညီစရာမလိုဘူးသူတို့ကကျွန်မကူညီထားပြီးသားလို့ပြောတယ်ဟိုဘက်ကအမေရိကကူညီအဲ့ဒီပတ်စံကိုယူပြီးတော့မှဟိုမှာလဲဘကူမန္တလေးတိုင်းမှာចောင်းသွားဆောက်ပေးတယ်ငါပြောတာနာစရာရခိုင်နေနာတယ်ဆိုတာတအားနာနေပြီအဆုံးကိုရောက်တော့နင်တို့ကိုနာနေတာအဲ့ဒီတော့နင်တို့တယောက်မှထွက်ပြီးမပြောခဲ့ဘူးဗျရခိုင်တွေကိုချင်းစားတယ်တော့ရခိုင်တွေကိုချုပ်ပြပါတော့သနာပြတော့ဟာလားတခါတယောက်မှဆန္ဒပြတဲ့လူမရှိခဲ့ဘူးဒါပေမဲ့ဖြူဖြူကြိုသိန်းလေးကိုတော့သနာတယ်ဖြူဖြူကြိုချင်းဆိုခဲ့တဲ့တခြင်းတစ်ပုတ်ရှိတယ်ကျမတို့တွေဒီအချိန်မှာရုပ်ရှင်ဒီကျမရဲ့သလေးရှိုးလာကြည့်တဲ့အချိန်မှာတချို့တော့ဒေသမှာတော့ပြောရခိုင်လို့သူမပြောတော့ဘူးအဲ့ဘုန်းနေရမင်းစားဘုန်းနေလူတွေအများကြီးရှိတယ်ဆိုကြောင့်သူပြောသွားတယ်ငါကြည့်ရတယ်ဒါပေမဲ့သူ့ကိုလည်းတစ်ဖက်တည်းငါကျေးဇူးတင်ပါတယ်သူတော်မှလူသားဆန်တဲ့စိတ်ရှိတယ်သူကခရစ်ယာန်ဖြစ်တယ်ငါတို့ဗုဒ္ဓဘာသာဖြစ်ပါလိမ့်မယ်ဘာဖြစ်လို့လူစိတ်မရှိရလဲမင်းတို့ပြောတော့အမြင်ခံတယ်အခုစစ်တပ်ကမဲအောင်လိုက်လို့စစ်တပ်ဆိုတဲ့အလုံးဗုဒ္ဓဘာသာပဲဟာလားကြောက်လာပြီးတော့ဘုန်းကြီးတွေကိုနာမည်ကြီးဘုန်းကြီးတော့ကတော့တယ်လူတယ်ဘလို့ပဲကြောက်မင်းတို့မှမင်းတို့လို့တဲ့အပြစ်ပဲအဲ့ဒါဘုန်းကြီးတွေကလည်းမပြောဘူးအဲ့ကိစ္စကိုနော်တီတွေဟူဆရာတော်ကအစတကားငါ့ကိုလူတာကုသိုလ်ကကုသိုလ်တခြားတကားလို့တဲ့မကောင်းမှုကလူသားမှုကအမေပြတဲ့မှုကမှုတခြားတရားတလန့်သွားမယ်ဆိုတာသူတို့ပြောပြရမယ်ဘုန်းကြီးကလည်းတအားလာလို့ဆိုဝမ်းသာပြီးတော့နာမည်ကြီးနေတယ်ငါပွင့်နေပြောတာမြန်မာနိုင်ငံမှာဘုန်းကြီးကစားလူကောင်းကိုမတွေ့သလောက်ပဲတကယ်ပြောပြတာဘုန်းကြီးကောင်းလည်းမတွေ့လူကောင်းလည်းမတွေ့ဘူးဒုက္ခဖြစ်တဲ့ဆရာတော်ကတော့လူကောင်းစိတ်နဲ့ပြောနေကြတယ်ငါကြည့်တဲ့ပုံတကယ်ကောင်းသားပြီဆိုသူလည်းအဲ့လိုဒီလူဆရာတော်ကြီးလိုမျိုးဖြစ်မလားငါလည်းမသိဘူးအခုချင်းတခုမှဝင်ပြောတာမလို့ဒါပေမဲ့သူတရားတွေတော့နားထောင်ဖို့ပါတယ်အဲ့လူမိုက်ဆိုတာဘလို့ပါတော့သူပြောဟောတဲ့တရားတော့ကြားဘူးတဲ့အဲ့တုန်းကဒီပြစ်ခတ်မှုမဖြစ်သေးဘူးဆန္ဒမပြသေးဘူးဗောနော်အခုဒီပြစ်ခတ်မှုဖြစ်တဲ့နောက်မှာဘာမှပြောတာမကြောက်ပြောနေအဖန်ငါထိမှာပဲဒါပေမဲ့သူမရင်ရဲဘူးတိရဓမ္မတိတကယ်ခိုင်လုံနေဆိုရင်သူပြောရရမယ်တကားမလုပ်ပါနဲ့ငါတို့နိုင်ငံဗုဒ္ဓဘာသာနိုင်ငံမှာဆိုတဲ့အကြောင်းသူပြောသင့်တယ်သူတို့ကိုဆဲစရာမလိုတရားနဲ့ပဲပြောပါလာဖလည်းခံလိုက်ပါဘာဖြစ်လဲအသက်ကြီးနေပဲမသေးရဘူးလားခလေးတောင်မှကျွန်တော်ပြစ်ပါမင်းကလေးတောင်မှရင်ကောပြီးခံနေတာငါကျွန်တော်ဗီဒီယိုထဲမှာတွေ့ရတယ်ရန်ကုန်မှာနော်အဲ့ဒီမင်းကလေးဘယ်လောက်တိကောင်းလဲဆိုတော့ငါချီချူယောက်ျားလေးတယောက်လေးတွေ့ဘူးတယ်အခုဗီဒီယိုထဲမှာနှစ်ယောက်တွေ့ဘူးတယ်အခုပြစ်လိုက်အခုပဲဆိုရင်ကောပြီးတယ်စောင်းရမိုက်တဲ့မင်းကလေးတွေအဲ့ဒါဗမာမလေးပါချီချူပါတယ်ဒီဖုန်းကြီးတွေကဗာလဲချမ်းသာပြီးတော့အဲ့အရာတွေကိုမဲမောနေလားဖုန်းကြီးဖြစ်ပြီးတော့ဖယားဟောတဲ့တရားနဲ့မကန့်ညီဘူးလို့ကျွန်တော်ယူဆကျွန်တော်ဗုဒ္ဓဘာသာပါဘယ်ဖုန်းကြီးလို့ကျွန်တော်မပြောဘူးဆန္ဒပြတဲ့တကယ်ပြတော့ပြီးရရှိရနေပြီမဟုတ်ဘူးတန်ဃာတွေကနာမည်ကြီးတဲ့ဆရာတော်တွေကခမည်းတော်ဆရာတော်ကြီးတို့မဲအောင်လာကတော့လို့ရှိရင်အဲ့ဒါကိုဆုံးမပေးပါပြည်သူတွေကိုမပြတ်တကားအပြစ်ဘယ်လောက်ကြီးတယ်ဆိုတော့တရားဟောပေးလိုက်ပါသူသိသွားအောင်အဲ့လိုဟောတော့သူကဖမ်းနေဆိုအဖမ်းကလိုက်ပေါ့ဗာခဲလေမှန်တာပြောတဲ့ဟာကြီးကဘုန်းကြီးစကားပြောမှာပေါ့ကွာလူမိုက်စကားမပြောဘူးလေရင်ကြည့်ပြောမဲ့စကားပေါ့အဲ့ဒါမှသူတို့လက်မခံဘူးဆိုနေပါစေပေါ့ဟုတ်တယ်မလားအဲ့ကြောင့်မလို့ပြောချင်တယ်ဗမာလူမျိုးတွေမင်းတို့အခုဒီနေ့အချိန်မှာအေးပဲရောက်နေမေးတယ်ထားပါတော့မေးတယ်ဖြစ်မဖြစ်မေးတာတော့အများကြီးပဲအေးမလာဘူးကွာအဲ့ဒါတော့လက်ခံပါတကယ်ဆိုချစ်တယ်လားဆိုချစ်တယ်ဗမာတိုင်းရင်းသားလူမျိုးတွေကိုအလုံးချစ်တယ်ဘာလို့ချစ်တယ်လဲဆိုရခိုင်ဗမာပြည်ထဲမှာလည်းရခိုင်နေအများကြီးရှိလို့ချစ်တယ်မင်းတို့ပြည်သူတွေကအမှန်တမ်းပြောမယ်ဆိုအလင်းခံနေရတယ်သိလားဗမာစစ်တပ်က MRTV နဲ့မြဝတီနဲ့ပြောတဲ့စကားကိုပဲမင်းတို့ကြည့်ပြီးတော့ဟာတပုံဆိုတဲ့အတိတ်ပြန်ငါနဲ့ရှင်းလိုက်မယ်ကဲမင်းတို့တက်မလို့တီထောင်ခဲ့တဲ့ဗမာတက်မလို့တီထောင်တဲ့အောင်ဆန်းကတရှင်တော့အင်္ဂလိပ်တော်နဲ့လို့တပုံမဲအဲ့ဒါမှတ်တာအဲ့တပုံဆိုရဲ့အစအဲ့ဒီကလာတယ်
နော်ဘူเจ้าအောင်ဆန်းကသဘုံပဲအင်္ဂလိပ်အစိုးရအုပ်ချုပ်နေတာကိုသူကတွန်းလှန်နေဆိုသဘုံဘောကွာအားကြောင့်မလို့အခုဗမာအစိုးရအုပ်ချုပ်တာကိုရခိုင်ကတွန်းလှန်ဆိုတာဒါသဘုံပဲတခွန်းနေပဲဒါပေမဲ့သဘုံနဲ့ဆိုင်အစိုးရနဲ့ဆိုင်သဘုံကစီကံဖို့ရှိတယ်သဘုံဘာလို့ဖြစ်ရတယ်လဲဆိုတော့အကြောင်းနည်းနည်းရှင်းပြမယ်နင်တို့မသိပြည်သူတွေနင်တို့စစ်တပ်ကတခါမှမရှင်းပြတော့နင်တို့မသိဘူးဒါပေမဲ့ငါစိတ်ရှိနေရှင်းပြမယ်နည်းနည်းပါအတူကြောပဲရှင်းပြမယ်နင်တို့ခြေသွားလို့ရှင်းနင်တို့နားမထောင်ကြဘူးငါသိတယ်ဘာကြောင့်သဘုံလို့ခေါ်သေးလားနိုင်ငံတော်ပုံကမှုလို့ခေါ်တယ်အဲ့ဒါကိုနင်တို့က TV ကထွက်တယ်နင်တို့ယုံကြည်နေကြတကယ်တော့မဟုတ်ဘူးရခိုင်ပြည်နယ်ကအခုသဘာဝဓာတ်ငွေတွေဘယ်လောက်ထွက်တယ်လဲရေနံဘယ်လောက်ထွက်တယ်လဲနင်တို့ကြည့်လိုက်နော်အဲ့ဒါကိုကြည့်လိုက်အဲ့လိုကြည့်ပြရှင်မှာရခိုင်ပြည်နယ်ဘယ်လောက်တိုးတက်တယ်လဲဆိုနင်တို့သိပါတယ်နင်တို့သတင်းရရခိုင်ပြည်နယ်ကမြန်မာနိုင်ငံမှာဒုတိယအဆင့်ဆုံးရှင်းပြည်နယ်ပြင်ဒုတိယဖြစ်တယ်ဒီတော့အဲ့ဒါကိုလူစကားနဲ့ပြောလိုက်မယ်ကွာထွက်သမျှတရားတရားကိုယူပြီးသူတို့ကြည်ပေါအောင်ချလာအောင်လုပ်နေပြီးတော့ရခိုင်ပြည်ကလူတွေကိုနှိမ်နှမ်းနေတယ်ဆိုရင်အဲ့ဒါသဘောမလို့ရတော့မလားကဲငါပြောမယ်နိုင်ငံရေးနေတော့လည်းပြောလို့ရတော့ရတယ်လေပြောတယ်လေဒိုထုမေတို့ဟလာဟိုဥဟလာစောတို့တခြားလူတွေအများကြီးရှိတယ်ဒီမှာနောက်ဆုံးပြောလိုက်မယ်အရေးကြီးတဲ့လူတွေပြောမယ်ဒေါက်တာအေးမောင်ပြောတယ်နင်တို့လက်ခံခဲ့သလားနင်တို့ပမာကောင်းတော့လက်ခံမခံဘူးထောင်ထဲတော့ထပ်ပြီးထက်လိုက်သေးတာအနည်း20 30ပုံမှန်တယ်မျိုးတက်ပြီးတော့ဒီတော့အေးဆိုတာမရှိလို့မရတော့ဘူးဆိုတာငါတို့ရခိုင်တွေးပြီလေကွာတကယ်ပြောမယ်ဆိုအေးကအခုမှပေါ်တာတကယ်ဟုတ်တယ်အေးရှင်းမပေါ်ခဲ့လို့လည်းအများခိုင်ရစာတော့ဘာတော့ခိုင်မလို့အများကြီးရှိခဲ့တယ်ချင်းပြင်းနေမှာပဲတိုက်ခိုက်ပြီးအသက်ခံလိုက်ရတယ်ဒါပေမဲ့ဒီအခုထွန်းမြင့်နေတဲ့ညှို့ထောင်းအောင်လို့ဖုံးတကိုမြင်းနဲ့ဖုံးမြင့်နေလို့ငါတို့ပြောရမယ်ဒီကောင်းနဲ့ဒီလောက်တီထောင်နေဆိုနေတဲ့အဆင့်မဟုတ်ဘူးနော်ဗမာစစ်တပ်ဒီလောက်ပြည့်စုံပါလေနဲ့သူတို့ဒီနယ်ထဲရောက်အောင်လာလဲဆိုတာသူတို့တကယ်တော်လို့တော်တာတခုလည်းမဟုတ်ဘူးနော်ဖုံးတကိုအာနုဘုံနဲ့ပြည့်စုံလို့ပြောလို့ရတယ်သူတို့အခုဗမာစစ်တပ်ကရခိုင်ကိုချေမှုဆိုတာမလွယ်တော့ဘူးငါပွင့်နေပြောတာအဖေကပေါ်ခဲ့ပြီလေ2နှစ်တက်ခဲ့ပြီလေအစတုန်းကတော့ဒေါက်တာအောင်မျိုးကပြောကကြော့တွေပါကွာဒီကောင်ကြီးစံကုန်ပြန်မဲ့ကောင်လေဆိုပြောခဲ့တယ်အဲ့ဒါအရင်တုန်းကအဖွဲစစ်တိုင်းပြောခဲ့တာအခုအေးကအဲ့လိုမဟုတ်ဘူးတိုက်ပွဲမဝင်ခဲ့တဲ့3နှစ်လောက်ကြော်တာရခိုင်မလဲနေတာအလုံးမြုပ်ထားပြီးသားအဲ့ဒါကိုသူတို့မသိလိုက်ဘူးအဲ့ဒါဗမာထောင်းလိုက်တော်တယ်ဆိုတာရခိုင်နဲ့နှိမ့်နေနေရာတကာတိုင်းမှာနှိမ့်နေဆိုငါပြောယုံရခိုင်တွေကိုမင်းတို့ဦးစားမပေးခဲ့လို့ရခိုင်ကမင်းတို့ဗမာတွေထက်အများကြီးတော်တယ်အဲ့လိုတော်မှသိလို့လည်းမင်းတို့နှိမ့်ထားတယ်ငါပြောတာမြန်မာနိုင်ငံတနိုင်ငံလုံးကိုအပြစ်ခါရက်စီပြီးရခိုင်တစ်ခုပဲရှာနာခဲ့တယ်ပြီးရင်ရခိုင်ပြည်မှာကျတော့ပင်လယ်ပြင်များတယ်ဟုတ်တယ်မလားနောက်ပြီးတော့ကုန်းနေမြင်လည်းရှိတယ်ဟုတ်လားရေနေမြင်လည်းရှိတယ်ပေါ့လေနေမြင်လေကတော့ပြောစရာမနေရတိုင်းမှရှိတယ်မြန်မာနိုင်ငံတနိုင်ငံလုံးမှာကြည်ရည်လေသုံးပြီးတိုက်ခဲ့တာရခိုင်ပြည်တစ်ခုပဲရှိတယ်အဲ့ဒါမင်းတို့ကကျတော့သတင်းပိတ်ထားတော့မင်းတို့မသိဘူးမသိရင်ဒီလိုမျိုးနားထောင်ပေးပါငါတို့ပြောတဲ့စကားတွေကိုနားထောင်ပေးပါမင်းတို့ဗမာပြည်သူတွေနော်ဗမာစစ်တပ်ကမြဝတီကပြောတဲ့စကားတွေဟုတ်လားဟို MRD ပဲစကားတွေကိုယုံပြီးတော့တပုံနဲ့သိပြီးတော့လမ်းမလုံးနဲ့အဖြစ်မှလောလောလေးပဲပြောလိုက်မယ်ရခိုင်ပြည်မှာအင်တာနက်တနည်းကျော်ပိတ်တယ်သူတို့လှုပ်ရှင်တမ1 2 3 4 5 5 6ကိုရှိသမျှအင်သုံးတယ်တင်ကားတွေအမြောက်အလုံးသုံးတယ်နော်အဲ့ဒါပြေကိုနိုင်ငံခြားကလာတဲ့ဟိုကုလသမဂ္ဂကိုကြီးဖွဲ့တယ်မှာသူတို့ပြစ်တာပြီးတော့အေးရတာလို့သူတို့ပြောတယ်အမျိုးမျိုးလုပ်တယ်နော်မကောင်းမှုသူများအလုံးလုပ်တယ်ဒီစစ်တပ်ကဗမာစစ်တပ်ကလောက်သလားမလောက်သလားအခုမင်းတို့အလောက်ခံနေရပြီလေကွာမေးစရာမလိုတော့ဘူးအခုမင်းတို့ကလည်းအလောက်ခံနေရပြီအဲ့ဒါဗမာအရှင်းရှင်းပဲနော်သူတို့ကအာခံတဲ့လူအလုံးသူတို့လုပ်တယ်အဲ့ဒါရခိုင်တွေကပြောခါကြမင်းတို့မယုံမင်းတို့အခုယုံပြီလားငါမေးတာမင်းတို့အခုယုံပြီလားအဲ့ကြောင့်မလို့မင်းတို့ယုံသိပြီမင်းတို့ညံကုန်မျိုးလို့ကြီးမှာတလားလုံးရိုက်တယ်ဆိုရင်တော့ပဲမှာနေသေးမှာအင်တာနက်ပိတ်ပြီးဘလားလုံးလိုက်မလဲဆိုတာမင်းတို့ကိုချင်းစာကြည့်ပေါ့ကွာနော်အခုနကပြောတဲ့စကားတစ်ခွန်းကြံခဲ့တယ်အဖမ်းခံရတာမသိငါတော့အဖမ်းခံတာရောက်600ကျော်ရှိတယ်နော်အဲ့600ကျော်အားလုံးကနိုင်ငံတော်ပုံကမှုအနည်းဆုံးအနှစ်20 30လောက်ကြာတယ်သူတို့ဖမ်းသွားတာနောက်ပြီးမိဖနဲ့တူခွင့်မပေးဘူးလူခွင့်ရဘယ်လောက်ဆုံးရှုံးတယ်အဲ့ဒါကြည့်ပေါ့နော်ဖမ်းပေါ့မိဖနဲ့တူခွင့်ပေးစကားပြောခွင့်ပေးပေါ့အဲ့ဒါတိချက်နှစ်ချက်ဖမ်းသွားပြီးတော့ပျောက်သွားတဲ့လူက200ကျော်ရှိတယ်ဖမ်းသွားပြီးတော့အလောင်းလာပို့တဲ့လူကဆေးရုံကအလောင်းလာမိဖကိုပို့တာမဟုတ်ဘူးဖမ်းမသိငါတော့ဖမ်းမှဆိုလို့ဖမ်းသွားပြီးတော့ဆေးရုံလာပို့တာကအယောက်80ကျော်တယ်အလောင်းတယ်နော်အဲ့ဒါပြသူတို့တပ်ပြီးမြုပ်ထားတဲ့လူတွေကအများကြီးအဲ့ဒါကိုမင်းတို့မယုံခဲ့ဘူးငါတို့ရခိုင်တွေပြောတော့မယုံခဲ့ဘူးမြန်မာနိုင်ငံတနိုင်ငံလုံးမှာကြည်ရည်လေတုံးတိုက်ခဲ့တာရခိုင်တစ်ခုပဲရှိတယ်အေးကိုတို့တိုက်ခဲ့သေးတယ်ဆိုမင်းတို့လည်းအားပေးခဲ့ပါတယ်ချင်းလုံးကတမန်သေးပါစေဆိုပြီးတော့လေမောဘုံကျချလာတယ်ခလင်းငယ်ငယ်လေးအသက်4နှစ်ပဲရှိမီးလောင်သွားတခါနှလုံး
là sao vậy qua nào chi biết đâu gì bây giờ tập bông đi để lột biểu đấy tập bông số đấy đây biểu của nên nó tự làm lấy lao tập bông số gì mà đây à mua ye ông số mua mà nên chuyện đâu đâu là nào tập bông nó khó đấy qua mắt à giờ cái bây giờ tôi thấy là sao bị anh lột biểu rồi giờ cái này lột bên khoen gì đâu anh nói giờ cái này cháu chúng xây năng cam mà rồi cô bạn khi này ngã phăng khoen gì đấy aku mà để cho mà rồi anh nào cái lo mà giờ đâu giờ cái lùm yêu à bắt sang yêu đấy cái cho nó mình nó bảo mà con cho nó yêu là nó giờ cái lùm yêu mi bạn xin à ngã đâu sao khoen mà gì đâu tiêu đi cái lùm bao cái làm nha tôi đâu có bảo cháu à đấy bà mà sẽ ta bảo cháu làm không tiêu có bảo cháu à đấy quá anh lo bảo giờ xin mà tập bông mà tháp bút suy mình nó ăn nó phèn khăn lại ngã cho là mình nó aku mình nó ai đi yang yêu mà mình nó phèn khăn giá luôn ngã cho mày là nó xuống ngã cho mày mình nó tập bông tháp đi mi cũng xin mà mình nó tập bông tháp lâu ya bị tu biết cô biết bỏ quá mình nó bảo miêu này này chỉ xem là anh ông gì à mình nó này cái này còn là xem mình nó tìm đi ra vậy sai là này xoay lại quá liên quan này mà lâu này tao nói dễ đấy mình nó in mà lại dễ bu ha thì cái còn là tao nói xin lo số mua dễ bu sao mà cái mình nó tất cả mà phân dễ đâu mình nó xin đó mẹ mình nó lâu tao nói cái gì ngã bị đấy mình nó mà lo tôi có chuyện tao nói cái gì tao nói cái mình tay mình nó lên cái tay rồi mình lên tay là cái vậy ngã đi lưu máy của tay này rồi tay bố đại nhân sao phải cái anh cũng đi mà là tay hồi giờ tôi đã cố chi luôn mấy ông này mình nó tay hồi luôn mấy ông bố sửa mình nó mất à tôi bảo gì mà thu phí này bị cố chi mà nó mình nó nhiều mà số ya phơi lâu giờ khai như mà giờ khai số ya ấu châu này ngã mà khóa thép nó ngã biết là bao à cái chuyện ấu châu sáng mà sáng cho cái anh lúc bà nhiều mong số ya bây giờ mà ai thì cái tôi vô tới đây lưu chỉ điều yang công mà lại bị đó khai tao mà đã phơi quên số bị đó ấu châu bọn này nè lúc đấy bà sẽ tao mà lúc mình bà sẽ tao là bà mà lúc tôi chỉ cái này dùng này bỏ cái chuyện mình nhiều khai lại tôi lúc này tôi giờ khai mình nhiều khai tôi khai mình nó khai gì làm đâu tôi khai mày tại mày giờ khai bia giờ khai nhiều áo quần thay lưu chỉ tiêu của mình nó yang công khó thay mày tao mà đã phơi quên thế mà tao mà đã mà ấu châu này quên châu ấu châu khai xin này tôi biết ấu châu bọn này là lúc đấy đi bà mà cáiแต่แม่งงาตะคุပွင့်နေပြောလိုက်မယ်မင်းတို့ဗမာပြည်မှာတော့တန်ရသားထွက်တာနဲပါတယ်အောက်ကရှင်ပြည်ဆိုတော့ကြောက်တယ်ကုံတော့ဖြစ်သွားပြီမင်းတို့ဗမာတွေလုတ်ခဲ့တာဆွေ90မြို့90ရှမ်းတောင်သူတို့လုတ်သွားတယ်နေဝင်ရအစအခုဒီမဲအောင်လန်တီးပေါ့မြန်မာနိုင်ငံသားဖြစ်တဲ့ညီမြေခံဖြစ်တဲ့လူကသူတို့အနာကခွင့်အောင်မရဘူးသူတို့ police company နားတွေကိုနောက်ပြီးတဲ့ဘက်ကရင်မြုပ်ပြီးသေးသွားတဲ့လူပေါင်းဘယ်လောက်လဲ200ကျော်ဒေါ်ဆောင်ကြီးဘယ်လိုပြောလဲတရားမဝင်တဲ့လူတွေလို့ပြောတယ်မြန်မာနိုင်ငံသားกว่าတရားမဝင်လို့ရမှာငါနိုင်ငံခြားမှာနေလို့ပိုသိတဲ့ကိစ္စတွေကိုနိုင်ငံခြားမှာငါတို့အလုပ်လုပ်တဲ့လူကတရားမဝင်ဘူးဆိုတော့ငါလက်ခံတယ်ခိုးမှမြန်မာနိုင်ငံသားမြန်မာပြည်မှာလိုက်ရှာတာသူကတနိုင်ငံလုံးမှာသွားရှာစားခွင့်ရှိတယ်ဘာဖြစ်လို့ဒေါ်အောင်ဆောင်ကြီးကတရားမဝင်တဲ့လူလို့ပြောရတယ်လဲရခိုင်နေဒေါ်အောင်ဆောင်ကြီးမုန်းတာအများကြီးရှိနေတော့မင်းတို့မသိဘူးအချမ်းမပြောလိုက်မယ်ကလာနဲ့ရခိုင်ရုပ်ရှင်းဖို့အတွက်ကိုဗီအာနန်ခေါ်လာတယ်လဲရခိုင်ပြည်ခေါင်းဆောင်တွေခေါ်ပြီးဖြစ်ချင်းပေါ့သူမေးဆောင်ကြိုက်သူမရှင်းခိုင်းဘူးသူ့သူလုံးသွားတယ်ရခိုင်ပြည်နယ်မှာဒေါက်တာအေးမောင်ပါတီကနော်အနိုင်ရတယ်အဲ့လူကိုမခန့်ပင်နဲ့ဥညီဘူးဆိုတာသူ့ပါတီကလူကိုခန့်တယ်တောင်ကုန်းသားကိုအခုဗမာလို့ရခိုင်စကားပြပြသားမပြောတတ်ဘူးဘာမှသူပြောဗမာလိုပဲပြောတယ်ငါပြတာဘယ်လောက်စိတ်နာလိုက်မလဲရခိုင်ပြည်အကြောင်းကိုမင်းတို့ကိုဖီအာနာသိပါအုံနောက်ဘယ်လောက်ပဲရှိသူကဟိုနတ်မဟုတ်တာပြည်တွင်းထဲမှာနေလို့ပိုသိမှာပေါ့မင်းတို့ရန်ကုန်အကြောင်းရန်ကုန်သားသိမှာပေါ့ကွာကိုဖီအာနာကသိမှာလားမင်းတို့ရှိပြီးသားမှာဘာဖြစ်တယ်ဆိုတော့ကိုဖီအာနာမသိဘူးကွာဘလောက်ပဲကုလသမဂ္ဂအတွင်းဖြစ်ပါစေဥက္ကဋ္ဌဖြစ်ပါစေမင်းတို့နေမခံလူမျိုးမပါလို့မရဘူးလပ်နမ်တို့လို့မင်းတို့နေမခံလူမျိုးမပါလို့မရအဲ့ဒါကိုနေမခံလူမျိုးမခေါ်ဘဲနဲ့သူ့သဘောနဲ့သူဖွဲ့စည်းပြီးလှုပ်သွားတယ်ရခိုင်နေစိတ်နာတာအဲ့ဒီအစားနေပြီရခိုင်ကဒေါန်သန်းသူစိတ်နာတာတကယ်တော့ဒေါန်သန်းသူရခိုင်နေအများကြီးအားပေးခဲ့တယ်နေ့ချက်နော်ရခိုင်ကောင်းဆောင်တွေကိုဖမ်းတယ်3ချက်သင်မြ3ရခိုင်အေကိုအမြင့်ပြတ်ချင်းမခံတယ်ဥဆိုထေးကပြောတယ်အေကိုအားပေးရင်မင်းတို့ဘာအပြတ်ရှင်းပြောခဲ့တယ်တရားဝင်ကြုံကြခဲ့တယ်အဲ့ဒီရခိုင်နေစိတ်မနာလို့ရမလားကွာမြောက်ဥမှာပြစ်ခတ်မှုဘာဥပဒေမှမရှိဘူးပြီးသွားတယ်တာဝမစိတ်မနာဘူးဆိုရင်ငါမပြောတော့ဘူးမင်းတို့အခုခံရရန်ကုန်မှာခံရငါတို့တဝက်တောင်မရှိသေးဘူးနော်သုံးမှုတစ်ပုံတောင်မရှိသေးဘူးနော်မင်းတို့ကိုလျင်ဘဝနဲ့ဘုံကျဲတယ်ဆိုတာကမိခိုးဘုံပဲကျဲတာ
ငါတို့ကျဲခဲ့တာတကယ်မိလောင်ဘုံတကယ်ဘုံလူ2ယောက်ဖက်လောက်ဘုံကြီးကိုကျဲခဲ့တာကပ္ပစစ်တမျိုးကျဲခဲ့တာနင်တို့မသိရအများကြီးငါတို့စီမှာလက်ထဆိုတော့အထောက်ထားတယ်အများကြီးရှိတယ်2ယောက်ဖက်လောက်ကြီးတဲ့ဘုံကြီးနဲ့နေမှာဘုံကျဲချတာကလေးလေးငယ်ငယ်လေးတွေမိလောင်လာတယ်အဲ့ဒါခိုက်တယ်လောက်မှနေလက်လူတာလောင်တာနော်အနားမှာဆိုသေးပေါ့အဲ့ဒါကိုအေးကလေးတွေသေးပါစေပါကျန်ပြောတယ်ဒီလိုပမာတွေပြောခဲ့တယ်အခုကျမဒီနေ့ငါဖက်ရတာကျမတို့ကအသိနောက်ကျသွားပြီတိုင်းရင်းသားတွေကိုချင်းစားတယ်တဲ့ကျမတို့မှားပါပြီတဲ့ကျမတို့ရန်ကုန်မှာထိမှာပဲသူတို့စီမှာဘယ်လောက်လို့မကျမအခုမှတွေးမိတယ်လေငါပြောနောက်ကျသွားပြီတိုင်းရင်းသားတွေခံရခဲ့တာနှိမ့်ပေါင်းများများစားနင်တို့ကအခုမှခံဘူးလားရှိတဲ့ရှိမှတစ်ခါခံဘူးမယ်အခုတစ်ခါနှစ်ခါပဲရှိသေးတယ်မင်းတို့ကတတ်မလို့ကိုထောက်ခံပါတယ်ငါတို့တတ်မလို့မျိုးချစ်တတ်မလို့ငါစစ်တပ်ကထွက်တဲ့ကောင်ဗမာစစ်တပ်ထွက်တဲ့ကောင်နင်တို့ငါတိတယ်စစ်တပ်ကြောင်ကောင်းတိတာအပေါ်ဖားအောက်ဖိဆိုတာကောင်းတိတယ်ငါနော်နင်တို့တတ်မလို့ဖြက်ကိုဖြက်စီတယ်အခုပြက်စီနေပြီဒီကောင်နဲ့နိုင်ထားလို့ရှိရင်နောက်ကလာတဲ့ကောင်ကဒီပုံစံနဲ့သွားမှာပဲနင်တို့တတ်မလို့အားလုံးကိုဖြက်စီအောင်လုပ်ပြရမယ်ပြီးမှတတ်မလို့အတိတ်တရားတိဆောက်ရမယ်ငါပြောတာယုံအဲ့တော့မှမဟုတ်ဘူးဒီလားနှုတ်ထားမယ်ဆိုရင်နင်တို့တတ်မလို့ကဒီတိုင်းပဲသွားနေအောင်ပါနော်သူတို့ကငကိုတဲ့ဖွေးစမှုဆွေးပြတာအရင်တော့ရဲတတ်နေတာတတ်မလို့အောင်ရအောင်သူတို့ဆွဲဆောင်လိုက်ခင်ညုတ်ခင်မှာငါသိတယ်နော်ငါလည်းထောင်းလာရင်းနေခဲ့ဘူးတဲ့လူတယောက်ပဲဆွေမှုတွေပါတယ်နဲ့မပြောပါဘူးဒါမှထားပါတော့အဲ့ကြောင့်မလို့ငါတလောက်ပြောတလောက်ပါပဲနော်အားလုံးမြန်မာလူမျိုးချစ်ခင်ပါတယ်ဒါပေမဲ့နင်တို့ကအတိလင်းတစ်ခုပြမယ်ဆိုရင်တော့အေးတို့ကချင်တော့လာဖို့အဆင်သင့်မယ်နော်ဒီမှာအခုတည်းနေနဲ့ကြားသလောက်ဆိုရင်တော့အတူဘီကိုတော်တော်ဆာဆာကနေတောက်ထားတယ်ရှိတယ်တဲ့မနေ့ဖြင့်အစည်းအဝေးလုပ်မလို့တည်းကြတယ်အနာရှိတဲ့15နိုင်ငံအစည်းအဝေးလုပ်အဲ့ထဲမှာ10နိုင်ငံလည်းကောထောက်ခံတော့နောက်9နိုင်ငံကိုယူဆိုင်စရာမလိုတော့လာလိမ့်မယ်အပူနဲ့နော်စေရတင်ထားပါအေးစင်းနေပါညီတို့လာကူညီနေမယ်နော်အေးတို့ကရှင်တို့တော့မမျောမှန်းနေပါဆိုသူတို့မှလည်းသူတို့နာကြည့်ရှိတယ်တကယ်လို့ဥမာတစ်ခုကပြောလိုက်အောင်မယ်အေးကဝင်လာပါပြီဆိုပါတော့ကရှင်ရမယ်ဆိုတော့နင်တို့ကလူမျိုးဘာသာမခွဲခြားတော့ဘုံကျဲတော့မယ်လင်းရင်ဘောကနေပြီးတော့ကပတ်စစ်လိုမျိုးပမာစစ်တက်ကအဲ့လိုဘုံကျဲနင်တို့အဆောင်သေးရမှာနင်တို့လည်းအေးဖြစ်သွားပြီအေးဝင်လာတဲ့အချိန်မှာနင်တို့နဲ့ကြောသွားပြီဆိုတော့နင်တို့ကအေးဖြစ်သွားပြီအဲ့အချိန်မှာနိုင်ငံတော်ပုံကောင်တဲ့လူတွေဆိုတော့နင်တို့သူတို့ကလင်းရင်မှာဘုံကျဲမှာမိကိုဘုံမဟုတ်ဘူးနော်လူကိုသိစတဲ့ဘုံအဲ့ဒါတွေကိုကျဲမှာအဲ့ဒါလည်းပါတယ်နော်အေးဝင်မလာတာနင်တို့အေးကိုလည်းအပြစ်မပြောနဲ့ကချင်ကိုလည်းအပြစ်မပြောနဲ့ရှမ်းကိုလည်းအပြစ်မပြောပါနဲ့ကိုချင်းစားပါတယ်နော်သူတို့ဝင်လာလို့ရှိရင်နင်တို့ကသဘုံအဖွဲထဲမှာနင်တို့လည်းပါသွားမယ်သူတို့ကသဘုံလို့အမြဲတမ်းမှတ်ထားတာသူတို့ပြောတော့သဘုံပြည့်သဘုံနဲ့ထမင်းသွားစားတယ်ဟာလားလက်ဖက်တူသွားတောက်တယ်လေပင်ချင်းဖက်ကြတယ်သူတို့ပါစအဲ့စစ်တက်ကကောင်လေးပါစငါပြောပြတာပါစကပြောတော့သဘုံသစ္စာဖောက်နိုင်ငံတော်ပုံကနေပြောပြီးတော့ဆံပြုတ်ပါတော့တိုက်တဲ့ဝါတယ်ဆိုရင်ငါပြောတော့ပေါ့လားအဲ့ကြောင့်မလို့ညီမလေးတို့ညီလေးတို့အမတို့အကိုတို့အားလုံးအားမငင်နဲ့အာတူဘီလာဖို့အစီအစဉ်တကယ်ရှိပါတယ်ကျွန်တော်ကြည့်သလောက်ဆိုရင်လာဖို့အစီအစဉ်ရှိတယ်ဒါပေမဲ့သူတို့တခုတောင်းဆိုတာကမြန်မာနိုင်ငံကတဲ့ဗုဒ္ဓဘာသာဖျားကိုကိုယ်ကများတယ်ဖျားလည်းများတယ်ကျွန်တော်တို့ဝင်သွားလို့ရှိရင်မတော်တဆဖျားကိုထိခိုက်သွားလို့ရှိရင်ကျွန်တော်တို့ကတော့မထိခိုက်အောင်တက်လုံးမှာပဲတဲ့ဒါပေမဲ့ထိခိုက်သွားလို့ရှိရင်ကျွန်တော်တို့ကိုအပြစ်မပြောပါနဲ့လို့သူကတောင်းဆိုတတ်တယ်အဲ့ဒီဟိုကကွေးဝန်ကြီးဝန်ကြီးကအမေရိကန်ဝန်ကြီးအဲ့လိုပြောထားတယ်အဲ့လိုပြောလာလို့ရှိရင်လည်းနိုင်ငံတကာကကျွန်တော်တို့လက်ညှိုးထိုးမယ်တဲ့ဘာသာကိုဆိုကားလို့ဆိုပြီးတော့အားကြောင့်လို့သူတို့မကူညီရဲဘူးအနေထားမှာရှိတယ်ဒါပေမဲ့လာတော့လာလိမ့်မယ်တော့သူတို့ကပိုင်ပါတယ်နေပြီးတော့မှဘယ်နေရာပြည့်မှာဘုံကျဲမှာသူတို့သိပြီးသားပဲပြောစရာမလိုတိုက်စရာမလိုဘူးနော်ညီမနော်โอเคအားလုံးကျေးဇူးပါကျေးဇူးညိုက်တယ်မှာစကားပြောရရှည်သွားပြီနော်မင်္ဂလာပါအားလုံးမင်္ဂလာပါโอเค